ဝူဟန်မှာကိုရိုနာဗိုင်းရပ်စ်ပိုးဖြင့်တိုက်ပွဲဝင်နေသောဆရာဝန်များအကြောင်းကိုတင်ဆက်ချင်ပါတယ်။တရုတ်နိုင်ငံလေပိုင်ဝူဟန်မြို့ဟာတစ်ကမ္ဘာလုံးကို၆လှမ်းနေသောကိုရိုနာဗိုင်းရပ်စ်အခြေခံဖြစ်ပွားရာမြို့ဖြစ်ပါတယ်။၎င်းမြို့တွင်ရောဂါပိုးပြန့်နှံ့နိုင်သောအနေအထားကိုထိန်းချုပ်နိုင်ရန်ဝင်ထွက်များပြည်ပင်ထားရှိတာကြောင့်တပတ်အကြာတွင်အစားအစာနှင့်သုံးအဆောင်ပစ္စည်းလိုအပ်ချက်များဖြစ်ပေါ်လာနေပြီလို့သိရပါတယ်။ထောင်နှင့်ချီရဲ့ရောဂါပိုးကူးစက်တဲ့ဖြစ်ရဲ့ရှိနေတဲ့မျိုးကိုကဘာအနှံ့မှာဆေးပညာရှင်သုတေသီများလာရောက်ကူညီပေးလျက်ရှိပြီးနေ့ဆိုင်ညဆိုင်ခွဲကရောဂါပိုးကိုအန်တုတိုက်ပွဲဝင်လျက်ရှိနေကြပါတယ်။ယခုမြင်တွေ့ရတဲ့ပုံတွေဟာဝူဟန်မှာပထမဆုံးအလုပ်ချိန်ဝင်ရန်ဒုနာပြူများပြင်ဆင်နေကြပုံများဖြစ်ပါတယ်။သူတို့ဟာစပင်းဖြတ်ခြင်း၊နှစ်သည်များရိတ်ခြင်းများပြုလုပ်ရန်လိုအပ်ပြီးယောဂါကာကွယ်မျက်နှာဖုံးစုကိုလုံခြုံစွာဝတ်နိုင်ရန်ပြင်ဆင်ကြရပါတယ်။ဇန်နဝါရီလ30ရက်နေ့ BBC သတင်းဌာန၏ထုတ်ပြန်ကြေညာချက်အရလူအယောက် 8,000 ကျော်ကူးစက်ခံရပြီဖြစ်ပြီးအယောက် 190 ကျော်အသက်ဆုံးရှုံးခဲ့ပြီဖြစ်ကြောင်းသိရှိရပါတယ်။ယခုပုံနေရာတော့လူနာတွေနဲ့ဆက်ဆံရမယ့်ဆရာဝန်နဲ့သူနာပြုတွေဟာလုံခြုံရေးအကာအကွယ်ဝတ်စုံများကိုဝတ်ဆင်ပြီးလို့ရှိရင်သူတို့နာမည်များကိုဝတ်စုံများပေါ်မှာရေးမှတ်သားထားကြပါတယ်။ဒီမှာသာမိသူမိဘဆိုတာသူတို့အချင်းချင်းနားလည်နိုင်မှာဖြစ်ပါတယ်။ယခုမြင်ကြရတဲ့ပုံနေရာတော့အလုံများကိုအဆက်မတန်အချိန်ပြည့်လုံနေကြတဲ့ကျမရဲ့ဝန်ထမ်းတွေကအဲ့ချိန်အလွန်နှဲပါတာကြောင့်အဆင်ပြေသလိုအိတ်ဆက်အနားယူနေကြတာဖြစ်ပါတယ်။ဘိုးပန်ဒာသတင်းဌာနမှသတင်းကိုမောက်အင်သူမှစီလျော်အောင်ဘာသာပြန်ဆိုထားခြင်းဖြစ်ပါတယ်။သတ်သက်ရှင်ပေါင်းကိုစိတ်နှပြကျမ်းမာချမ်းသာပါစေ။